နော်မြန်မာနိုင်ငံရဲ့ဂုဏ်သိက္ခာနဲ့အမှန်တရားအတွက်တွားရောက်ကားခွဲရင်းဆိုင်နေတဲ့ပြည်တော်စုဝင်ကြီးဖွဲ့ကိုဦးဇင်းတို့အားလုံးဘာလို့ရပါလဲထောက်ခံဖို့လိုရလားမလိုရဘူးလားထောက်ခံဖို့လိုရလားမလိုရဘူးလားအေးအဲ့တော့ပြည်တော်စုဝင်ကြီးဦးကိုလိုလိုက်ရှိတဲ့အဖွဲ့တွေကဦးဇင်းတို့မြန်မာနိုင်ငံရဲ့ဂုဏ်သိက္ခာနဲ့အမှန်တရားအတွက်ကာကွယ်ပေးနိုင်လိမ့်မယ်လို့ဦးစင်းကတော့ယုံကြည်တယ်တို့တရားဓမ္မတွေရောယုံကြည်သလားယုံကြည်သလားဒါဆိုရင်အဲ့ဒီအဖွဲ့ကိုဦးစင်းတို့ကအားပေးရမလားမပေးရဘူးလားအားပေးရမလားမပေးရဘူးလားအားပေးရမယ်ထောက်ခံရမယ်နောက်တစ်ခါဒီတော်စုသမရမြန်မာနိုင်ငံတော်၏ဂုဏ်သိက္ခာနှင့်တရားမျှတသောအမှန်တရားတို့အပြည်ပြည်ဆိုင်ရာတရားရုံး ICJ တွင်ရင်ဆိုင်ဖြည့်ရှင်းနေသောမြန်မာကိုယ်စားလှယ်ဖွဲ့အောင်မြင်ပါစေအောင်မြင်ပါစေနှင့်လူမျိုးသောတပ်ဖြတ်သည်ဟုမဟုတ်မမှန်ဆွဆွဲနေကြသူများလုံးရှိလူမျိုးသောတပ်ဖြတ်သည်ဟုမဟုတ်မမှန်ဆွဆွဲနေကြသူများလုံးရှိဒါပြည်တော်စုသမ္မတမြန်မာနိုင်ငံတော်ရဲ့ဂုဏ်သိက္ခာနဲ့တရားမျှတသောအမှန်တရားအတွက်နော် ICJ မှာတောက်ဖြစ်ရှင်းနေတဲ့မြန်မာကိုယ်စားလှယ်အဖွဲ့ကိုထောက်ခံဂုဏ်ပြုကြိုဆိုတဲ့ပွဲဖြစ်ပါတယ်ဗျာဒါကိုကျွန်တော်တို့ကျင်းပဖို့တဲ့စီစဉ်ဆောင်ရွက်ပြီးတော့ဒီနေ့ကျင်းပတဲ့တက်ရောက်တဲ့လူတွေလာကြဖြစ်ပါတယ်ပြီးတော့ကျင်းပဖို့စီစဉ်ဆောင်ရွက်တာတော့မြို့ချင်းမြန်မာရန်တော်များသမဂ္ဂရန်ကုန်နဲ့ကျွန်တော်တို့ဒီရန်ကုန်မှာရှိတဲ့အမျိုးသားရေးညီကောင်မောင်နှမတွေစုပေါင်းထားတဲ့အမျိုးသားရေးညီကောင်မောင်နှမများရန်ကုန်အဖွဲ့ဖြစ်ပါတယ်အဲ့ဒီပူးပေါင်းပြီးဆောင်ရွက်တဲ့အပေါ်မှာတခြားသောအသင်းဖွဲ့တွေပေါ့နော်လာကြပါတယ်အများကြီးပဲရှိပါတယ်အသင်းဖွဲ့တွေအဲ့ဒီအမျိုးသားရေးအသင်းဖွဲ့တွေလူမှုရေးအသင်းဖွဲ့တွေလာရောက်ပူးပေါင်းကြတာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံရဲ့ဒီအမှန်တရားအတွက်နိုင်ငံတကာဥပဒေနဲ့ညီဖြစ်ရှင်းနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကဝမ်းမြောက်ဝမ်းသာကြိုးပမ်းပါတယ်ဥပဒေအကျိုးအကြောင်းခိုင်လုံစွာစီလျော်စွာခြေပနေတာဖြစ်လို့ကျွန်တော်တို့အားရကျင်တဲ့မှုရှိပါတယ်ကျွန်တော်တို့ကလည်းသူတို့နဲ့အတူထောက်ခံနေပါတယ်ဂမ်ဘီယာနိုင်ငံဆွဲတာကျွန်တော်မြန်မာနိုင်ငံကိုဆွဲတာဖြစ်တော့မြန်မာတယောက်အနေနဲ့ကျွန်တော်တို့ကဒါမြန်မာကိုယ်စားလှယ်ဖွဲ့နဲ့ရက်တည်ရတယ်ကျွန်တော်တို့မြန်မာလည်းအမှန်တကယ်ဒီကိစ္စကိုကျွလွန်ထားတာမရှိဘူးရှိတဲ့အတွက်ကျွန်တော်တို့ကဒါကျွန်တော်တို့မြန်မာအေဂျင့်တော်မြန်မာနဲ့အတူအားလုံးဝိုင်းဝန်းရက်တည်ကိုလိုအပ်တယ်ဆိုတာခံယူထားပါတယ်ကျွန်တော်တို့နိုင်ငံရဲ့မြန်မာကိုယ်စားလှယ်အဖွဲ့ကိုပြောချင်တာကတော့ဥပဒေနဲ့အညီအချက်လက်တွေပိုင်ပိုင်နိုင်နိုင်ဖြည့်ရှင်းတာတွေတွေ့ရတယ်အဲ့ဒါတွေနဲ့ပတ်သက်ပြီးကျွန်တော်တို့လည်းပြန်ပြီးတော့ကြားရတယ်ကျွန်တော်တို့သတင်းကောင်းတွေသိရတဲ့အတွက်သူတို့ဝမ်းသာဂုဏ်ယူပါတယ်ကျေးဇူးတင်ပါတယ်ဒါလေးပြောချင်ပါတယ်ဒီကနေပြီးတော့လည်းကြေညာချက်တွေလည်းထုတ်ထားတယ်သတင်းထုတ်ပြန်ချက်တွေလည်းပေးထားတယ်နောက်ပြီးတော့ဒီမှာလည်းကျွန်တော်တို့ထောက်ခံပွဲအတွက်ကိုလည်းကျွန်တော်တို့ဝန်းရံတဲ့နေတဲ့ကျွန်တော်တို့ပါတီရဲ့သဘောထားတွေလည်းထုတ်ပြန်ပေးထားပါတယ်အဓိကတော့ဗာလဲဆိုတော့ပြည်တော်စုဝန်ကြီးဦးကိုလောင်နဲ့ဝန်ကြီးနဲ့ရှင်းနေချုပ်ဒေါ်တီရာဦးတို့ဒေါက်တာဒေါ်တီရာဦးတို့ဦးဆောင်တဲ့အဖွဲ့ကမြန်မာပြည်ကိုစားပေါ့တွားပြီးဂမ်ဘီယာမတရားဆွဆွဲထားတဲ့ဟာတွေကို ICJ မှာတွားပြီးတော့ဖြည့်ရှင်းနေတဲ့ဟာကိုကျွန်တော်ဒီကနေပြီးတော့ထောက်ခံတယ်ဆိုတဲ့အကြောင်းအမှန်တရားအတွက်ကိုထောက်ခံတယ်ဆိုတဲ့အကြောင်းကျွန်တော်ဒီမှာလာပြီးတော့ဝန်ရံတာဖြစ်ပါတယ်။ဒါတယောက်အနေနဲ့မခံမရဖြစ်တာပေါ့ဗျာ။ဒါတို့တွေကဘုံမမှန်ဆွဆွဲထားတာလေနိုင်ငံရဲ့ဂုဏ်သိက္ခာအတွက်ကျွန်တော်ဒီမှာလာပြီးဝန်ရံတာဖြစ်ပါတယ်။ဟောအဲ့တော့ကျွန်တော်တို့ဒီဒေါ်သီတော်တို့နဲ့ဥဆောင်တဲ့အဖွဲ့ဟာအချက်လက်စုံစုံလင်လင်နဲ့ဘာရောက်ပြီးတော့ရှောက်လဲပြရှင်းနေတာတွေ့ရတယ်အဲ့ပုံမှာဆရာရဲ့အားရကျဉ်းတယ်မှုကျွန်တော်အများကြီးအားရကျဉ်းတယ်ကျွန်တော်တို့မှာက document တွေအကုန်ရှိတယ်လေအထောက်ထားနဲ့ကျွန်တော်တို့ကရှင်းတာသူတို့လိုမျိုးမဟုတ်ကဟာတွေနဲ့ဖြန့်ညက်ကတ်တွေနဲ့ရှင်းတာမဟုတ်ကျွန်တော်တို့မှာအထောက်ထားအပြည့်စုံနဲ့ကျွန်တော်တို့ ICJ မှာတွားပြီးတော့ကျွန်တော်တို့မြန်မာပြည်ကိုစားပြုပြီးတော့တွားရှင်းနေတာကျွန်တော်တို့နိုင်ရမှာပေါ့ကျွန်တော်မြန်မာပဲနိုင်ရမှာပဲဒီကနေပြီးတော့ကျွန်တော်တို့တွေကတော့ဗာတင်းတရားပေးခြင်းဆိုကျွန်တော်တို့ဒေါ်တီတာဦးနဲ့အဖွဲ့ကိုကျွန်တော်အနောက်ကနေပြီးဝန်းရံနေတယ်အမှန်တရားအတွက်ကိုတိုင်းပြည်အတွက်ခြေတန်းကနေပြီးတော့ရိုးရိုးချင်းချင်းတွားပြီးတော့ဖြည့်ရှင်းဆောင်ရွက်နေတဲ့ဒေါ်တီတာဦးနဲ့အဖွဲ့ကိုကျွန်တော်တို့ဝန်းရံနေပါတယ်လို့ကျွန်တော်ပြောကြားချင်ပါတယ်။ကမ္ဘာမှာမြန်မာဆိုတာတိအောင်လို့ကျွန်တော်တို့တွားပြီးတော့ဖြည့်ရှင်းနေတာဖြစ်ပါတယ်။တာဝန်တိမှုတာဝန်ခံမှုအပြည့်နဲ့တွားပြီးဖြည့်ရှင်းနေတာဖြစ်တယ်။ ICJ ထိတွားပြီးတော့တိုင်းပြည်သိက္ခာမကျအောင်တိုင်းပြည်တွင်းမှာနေတဲ့ပြည်သူလူထုတွေကိုစေတနာမေတ္တာအပြည့်ထားပြီးတော့ရှောက်လက်ချက်တောက်ပေးနေတဲ့ကိုယ်စားလှယ်ဖွဲ့တွေကိုတိုင်းပြည်လုံးမှာရှိတဲ့ပြည်သူတွေကိုသာအထူးပဲကျေးဇူးတင်ပါတယ်။ဒီနောက်မှာနိုင်ငံကိုချစ်တဲ့ပြည်သူလူထုတရလုံးရှိပါတယ်လို့အားပေးစကားပြောချင်ပါတယ်။ဒီတော်စုသမရမြန်မာနိုင်ငံတော်၏ဂုဏ်သိက္ခာနှင့်တရားမျှတသောအမှန်တရားတို့အပြည်ပြည်ဆိုင်ရာတရားရုံး ICJ တွင်ရင်ဆိုင်ဖြည့်ရှင်းနေသောမြန်မာကိုယ်စားလှယ်ဖွဲ့အောင်မြင်ပါစေအောင်မြင်ပါစေနှင့်လူမျိုးသောတပ်ဖြတ်သည်ဟုမဟုတ်မမှန်ဆွဆွဲ